မင်္ဂလာပါရှင်မြန်မာပြည်သူပြည်သားအပေါင်းကိုစိတ်နှဖျားချမ်းသာစေဖို့ဆုတောင်းမေတ္တာပို့သလိုက်ပါရစေ။အပတ်စဉ်တင်ဆက်ပေးနေတဲ့တပတ်တွင်သတင်းတိုင်ချက်အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရစေရှင်။ကျွန်မကတော့အစီအစဉ်တင်ဆက်သူစင်စင်ပါ။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့တော်လိုင်းရဲ့အမြန်ဆုံးအောင်မြင်စေဖို့တိုင်းရင်းသားတော်လိုင်းရဲ့တပ်ဖွဲ့တွေနဲ့ပုံမပူပေါင်းပြီးအစွမ်းကုန်ကြိုးပမ်းသွားမယ်လို့ NUG က7 July အခမ်းအနားကိုတွန်းလာပေးပို့ခဲ့တဲ့သတင်းပဲဖြစ်ပါရစေရှင်။နွေဦးတော်လိုင်းရေးကြီးအမြန်ဆုံးအောင်မြင်ပြီးမြောက်စေဖို့နိုင်ငံတော်ဝန်ရှိမာမိတ်တိုင်းရင်းသားတော်လိုင်းရေးတပ်ဖွဲ့တွေနဲ့ရခိုင်ကားထက်ပုံမပူပေါင်းပြီးအစွမ်းကုန်ကြိုးပမ်းဆောင်ရွက်သွားမယ်လို့အမျိုးသားညီညွတ်ရေးအစိုးရကဇူလိုင်လ9ရက်62ချိန်မြောက် 7 July ခန္ဓာကိုယ်တွင်လာပေးပို့ခဲ့ပါတယ်။ခေတ်အဆက်ဆက်ဆေးရနာရှင်စနစ်တိုက်ဖြတ်ရေးမှာကြာဆုံးသွားခဲ့ကြတဲ့ကျောင်းသားလူငယ်တွေရဲ့စွန့်လွတ်နေတာခံမှုတွေကိုအောက်မေ့သတိရပြီးလက်ရှိဆင်နွှဲနေတဲ့ပြည်သူ့ຫນွေဦးတော်လန်ရေးကြီးအမြန်ဆုံးအောင်မြင်ပြီးမြောက်စေဖို့နိုင်ငံတော်ဝန်ရှိမဟာမိတ်တိုင်းရင်းသားတော်လန်ရေးတပ်ဖွဲ့တွေနဲ့ရခိုင်ကားထက်ပုံမူရင်းနှီးပွင့်လင်းစွာပူးပေါင်းဆောင်ရွက်လျက်ရှိသလိုအောင်ပွဲဆုခုနိုင်မှုဆက်လက်ပြီးအစွမ်းကုန်ကြိုးပမ်းဆောင်ရွက်သွားမယ်လို့ဖော်ပြထားပါတယ်။ KSSS ဆက်နာရှင်တော်လန်ရေးအတွက်အသက်သွေးချွေးစည်ပေးခဲ့ကြတဲ့ကျောင်းသားလူငယ်တွေကိုအလေးမြတ်ပြုဥညွန်တယ်လို့သွန်လွန်မှာဖော်ပြထားပါတယ်ဆလတ်တင်ဆက်ပေးမယ့်သတင်းကတော့ဝက်လက်မြုပ်ចောင်းသားများတမကအဖွဲ့ဝင်တပ်ဖြတ်ခံရမှုအပေါ်ကျူးလွန်သူတွေကိုအပြစ်ပေးနိုင်ရေးအလေးမြတ်ဆောင်ရွက်နေရလို့ NUG ကထုတ်ပြန်ခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်စကိုင်းတိုင်းဝက်လက်မြုပ်နယ်စိုင်းတိုင်းကြီးကျွော်မှာနေထိုင်တဲ့ဝက်လက်မြုပ်ចောင်းသားများတမကအဖွဲ့ဝင်Grade 11ကျောင်းသားမောင်မြင့်မြတ်ဦးအသက်16နှစ်တပ်ဖြတ်ခံရမှုအပေါ်ကျူးလွန်သူတွေကိုအပြစ်ပေးနိုင်ရေးအတွက်အလင်းမြန်ဆောင်ရွက်နေရလို့အမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနကဇူလိုင်လ10ရက်မှာထုတ်ပြန်ခဲ့ပါတယ်။ဝက်လက်မြို့နယ်ကျောင်းသားများတမကအဖွဲ့ဝင်မောင်မြင့်မြတ်ဦးကိုဇူလိုင်လ10ရက်ည9နာရီခန့်မှာရွာပြင်တုတ်တန်ကနေအင်တာနက်သုံးပြီးအိမ်ပြန်လမ်းမှာလူမဆန်စွာအသက်ခံခဲ့ရပြီးတည်ဆုံမှုအတွက်မိသားစုနဲ့ထပ်တူကြေကွဲဝန်းထဲကျောင်းနဲ့လူမဆန်ရက်ဆက်စွာအသက်ခံရမှုဖြစ်စဉ်နဲ့ပတ်သက်ပြီးပညာရေးဝန်ကြီးဌာနကသက်ဆိုင်ရာအဖွဲ့အစည်းအသီးသီးနဲ့ပူးပေါင်းကာဖြစ်စဉ်မှန်ပေါ်ပေါက်ပြီးကျွလွန်သူများအားအဖြစ်ပေးရည်ယူနိုင်မှုအလင်းမြန်ဆောင်ရွက်သွားမယ်လို့ဖော်ပြထားပါတယ်။မြေဦးတော်လည်းရေးမှာကလေးငယ်တွေရဲ့အသက်ရှင်တန်ခွင့်လွတ်လပ်စွာပညာသင်ယူခွင့်ဘေးကင်းလုံခြုံစွာနေထိုင်ခွင့်တို့ကိုချိုးဖောက်မှုဖြစ်စဉ်တွေနဲ့ပတ်သက်တဲ့အမိန်ပေးစေခိုင်းသူတွေကိုယ်တိုင်ကျွလွန်သူတွေအားလုံးအနေနဲ့တာဝန်ခံရမှာဖြစ်တယ်လို့ဖော်ပြထားပါတယ်။လူခွင့်ရေးချိုးဖောက်မှုတွေဥပဒေမဲ့တပ်ဖြတ်မှုတွေနဲ့မတရားညှဉ်းပန်းနှိပ်စက်မှုတွေကိုအပြင်းထန်ရှုံချပြီးပြစ်မှုကျွလွန်မှုဖြစ်စဉ်များကိုအသေးစိတ်မှတ်တမ်းတင်ပြီးကျွလွန်ခံရသူတွေအတွက်တရားမျှတမှုကိုနည်းလမ်းအမျိုးမျိုးနဲ့ဖော်ဆောင်နိုင်မှုဒစိုက်မမတ်ကြိုးပမ်းဆောင်ရွက်သွားမယ်လို့ဆက်လက်ဖော်ပြထားပါတယ်။ဆလတ်တင်ဆက်ပေးမယ့်သတင်းကတော့နောင်ချိုမြို့နယ်တစ်ခုလုံးကိုတော်လိုင်းတပ်ဖွဲ့တွေကအပြည့်အဝထိန်းချုပ်နိုင်ပြီလို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကထုတ်ပြန်ခဲ့တဲ့သတင်းပဲဖြစ်ပါရဲ့ရှင်။နောင်ချိုမြို့တစ်ခုလုံးကိုပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးနဲ့ TNLA ဦးဆောင်တဲ့မဟာမိတ်တပ်တွေကအပြည့်အဝထိန်းချုပ်ထားနိုင်ပြီးအကြမ်းဖက်စစ်ကောင်စီကင်းစင်တဲ့နယ်မြေဖြစ်လာခဲ့ပြီလို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးရဲ့စစ်ဝစီအဖွဲ့ကဇူလိုင်လ17ရက်မှာထုတ်ပြန်ခဲ့ပါတယ်။နောင်ချုံမြို့နယ်အတွင်းကအကြမ်းဖက်စစ်ကောင်စီရဲ့နောက်ဆုံးလက်ကျန်စခန်းဖြစ်တဲ့အမာတ656တပ်စခန်းကိုအပြစ်သက်သိမ်းပိုင်နိုင်ခဲ့ပြီဆိုရတဲ့လက်ရှိအချိန်မှာတော်လိုင်းတပ်ဖွဲ့တွေကအပြည့်အဝထိန်းချုပ်နိုင်ပြီးအကြမ်းဖက်စစ်ကောင်စီလုံးဝကင်းစင်တဲ့မြို့နယ်ဖြစ်လာခဲ့ပြီလို့ဖော်ပြခဲ့တာပါ။ဒါအပြင်နောင်ချုံမြို့နယ်မှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့ခမာယ114ခမာယ115နဲ့အမာတ656တပ်စခန်းတွေကအတွဲလိုက်ပစ်ဒုံးလက်နက်များအပါအဝင်လက်နက်ခဲယံအများပြသိမ်းဆည်းရမိခဲ့ပြီးသုံးပန်းများလည်းဖမ်းဆီးရမိခဲ့တယ်လို့ဆိုပါရယ်အကြမ်းဖက်စစ်ကောင်စီရဲ့လက်ကျန်တပ်စခန်းတွေကိုအများဆုံးလက်နက်ချအလင်းဝင်ကြဖို့နဲ့လက်နက်ချအလင်းဝင်လာတဲ့သူတွေကိုကောင်းမွန်စွာနဲ့ရှင်သန်နေထိုင်ခွင့်ပြုသွားမှာဖြစ်ပြီးလက်နက်မချတဲ့တပ်စခန်းတွေကိုမဟာမိတ်တပ်တွေနဲ့အတူပြင်းပြင်းထန်ထန်ဆက်လက်ထိုးစစ်ဆင်ချိန်မုံသွားမှာဖြစ်တယ်ဆိုတာနဲ့မတရားမျိုးနဲ့အင်ချင်းမြိုင်တပ်စခန်းကနေရရှိလာတဲ့လေရင်ပစ်စစ်တပ်နဲ့ကြီးတွေနဲ့ပတ်သက်ပြီးတော့လဲလေ့ကျင့်ပြင်ဆင်နေပြီဖြစ်တယ်လို့ဆက်လက်ဖော်ပြထားပါဗျ။
ဆလတ်တင်ဆက်ပေးမယ့်သတင်းကတော့တဆယ်နှစ်ကွန်စစ်စင်ရေးအပိုင်းနှစ်နဲ့ရှမ်းမန်းစစ်စင်ရေးတွေမှာသခိုင်းနဲ့မန္တလေးတိုင်းကတပ်ရင်းတွေပါဝင်တိုက်ခိုက်နေရလို့ MOD ကအသိပေးဖော်ပြခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်။တဆယ်နှစ်ကွန်စစ်စင်ရေးအပိုင်းနှစ်နဲ့ရှမ်းမန်းစစ်စင်ရေးတွေမှာသခိုင်းနဲ့မန္တလေးတိုင်းကတပ်ရင်းတွေပါဝင်တိုက်ခိုက်နေရလို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကဇူလိုင်လ9ရက်မှာအသိပေးထုတ်ပြန်ခဲ့ပါတယ်။အဲ့ဒီစစ်စင်ရေးတွေမှာပါဝင်တိုက်ခိုက်နေတဲ့ဗျူဟာနဲ့တရင်တွေကတော့ယူဟာ52ရွှေဘိုခရိုင်တရင်ခွန်ရွှေဘိုခရိုင်တရင်30ရွှေဘိုခရိုင်တရင်16ယူဟာ55ရွှေဘိုခရိုင်တရင်15ရွှေဘိုခရိုင်တရင်18ရွှေဘိုခရိုင်တရင်23ရွှေဘိုခရိုင်တရင်26ညောင်ဦးခရိုင်တရင်3တို့ဖြစ်တယ်လို့ဖော်ပြထားပါတယ်။ဒါအပြင်ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးမိုးကုတ်ဖြူဟာတရင် 111 111 123 114အမှတ်513တရင်ကြောင်မဲခရိုင်အထူးတိုက်ခိုက်ရေးတပ်ဖွဲ့ပြုံလွင်ခရိုင်ပါကဖမိုးကုံမြို့နယ်ပါကဖလက်တရာမြို့နယ်ပါကဖနဲ့သက်ဆိုင်ရာပါကဖအဖွဲ့တို့လည်းပတ်ဝန်းတိုက်ခိုက်နေပြီးစစ်ရေးအောင်ပွဲတွေလည်းရရှိနေရလို့ဆက်လက်အသိပေးထားပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့တရုတ်တင်မောဗီယက်နမ်သူလောင်စိတ်ကန်းအပါဝင်အကြမ်းဖက်ဆဲအုပ်စုစီလေရင်စီရောင်းချသူမှန်သမျှကိုဒဏ်ခတ်ပိတ်ဆို့ဖို့အမေရိကန်ကိုတောင်းဆိုခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်တရုတ်တင်မောဗီယက်နမ်သူလောင်စိတ်ကန်းနဲ့အကြမ်းဖက်ဆဲအုပ်စုထံလေရင်စီရောင်းချရာမှာပါဝင်တဲ့တခြားလူပုဂ္ဂိုလ်နဲ့ဖွဲ့စည်းတွေကိုတန်ခတ်ပိတ်ဆို့ဖို့အမေရိကန်ကို Justice for Myanmar ကဇူလိုင်လ9ရက်နေ့မှာတောင်းဆိုလိုက်ပါတယ်။တည်ကျေပျက်စီးမှုကြီးမားတဲ့အကြမ်းဖက်ဆဲအုပ်စုရဲ့ဗီယက်မလာလေးချောင်းတိုက်ခိုက်မှုတွေဆက်လက်လှုပ်ဆောင်နေနိုင်စွမ်းကိုထိထိရရဟန့်တားနိုင်မှုအတွက်မြန်မာနိုင်ငံပေါ်လေရင်စီရောင်းချမှုပိတ်ပင်ရေးချမှတ်ပြထမ်းမှုအမေရိကန်ပြည်ထောင်စုကို Justice for Myanmar နဲ့ The Sunri တို့ကတိုက်တွန်းခဲ့တာဖြစ်ပါတယ်။အမေရိကန်ပြည်ထောင်စုကရပ်ဖက်အဖွဲ့အစည်းတွေထံကရရှိတဲ့ယုံကြည်ထိုက်တဲ့ထောက်လန်းရေးသတင်းအချက်အလက်တွေကိုအခြေပြုအသုံးချဖို့နဲ့သူတို့ပြထမ်းပြီးဖြစ်တဲ့ခိုင်မာအားကောင်းတဲ့စင်မြင့်ကြီးကြပ်မှုဆိုင်ရာနည်းလမ်းတွေကိုလက်တွေ့အသုံးချဖို့ကိုလည်းတောင်းဆိုထားပါတယ်။အကြမ်းဖက်ဆဲအုပ်စုရဲ့မြန်မာလူမှုအပေါ်ရက်ဆက်ကြမ်းကြုတ်တဲ့ဝေရင်စစ်စင်ရေးတွေဟာတစ်နေ့တစ်ခြားပုံမပြင်းထန်လာလို့အမေရိကန်ပြည်အောင်စုဗန်နာရေးဌာနကသူ့ရဲ့နေရင်စီဆိုင်ရာဆုံးဖြတ်ချက်ကိုလက်တွေ့စတင်အသုံးပြုသင့်ပြီလို့ဆိုပါရယ်။ဒါကြောင့်တရုတ်အလန်တင်တင်မောရင်းနှံတူလောင်ရေးစိတ်ကိုင်းလောက်ကိုင်းတဲ့ VNN ကုမ္ပဏီနဲ့အကြမ်းဖက်ဆဲအုပ်စုထံနေရင်စီရောင်းချရမှာပါဝင်ပတ်သက်နေတဲ့အခြားသောအဖွဲ့အစည်းနဲ့လူပုဂ္ဂိုလ်အလုံးအပေါ်ဒဏ်ခတ်ပိတ်ဆို့မှုတွေချမှတ်ဖို့တိုက်တွန်းထားပါရယ်။အကြမ်းဖက်မြန်မာဆဲအုပ်စုထံလေရင်စီရောင်းချမှုအပေါ်ပြစ်မှတ်ထားတဲ့အမေရိကန်ပြည်အောင်စုဗန်နာရေးဝန်ကြီးဌာနရဲ့2023ခုနှစ်ဩဂတ်လမှာချမှတ်လိုက်တဲ့ရေးယူမှုဆိုင်ရာအစီအမံတွေနဲ့အထူးသဖြင့်မြန်မာနိုင်ငံစီးပွားရေးရဲ့လေရင်စီကဏ္ဍမှာလောက်ကိုင်းမှုအဆုံးဖြတ်တဲ့မိသည့်ပြပလူပုဂ္ဂိုလ်သို့မဟုတ်အဖွဲ့အစည်းမှန်သမျှအပေါ်ဒဏ်ခတ်ပိတ်ဆို့မှုတွေချမှတ်ဖို့ခွင့်ပြုထားတဲ့လေရင်စီကဏ္ဍဆိုင်ရာဆုံးဖြတ်ချက်တည်းရဲ့ထုတ်ပြန်မှုအပေါ်လဲကြိုဆိုရလို့ဆိုပါရယ်ဆလတ်တင်ဆက်ပေးမယ့်သတင်းကတော့တရုတ်နဲ့စင်ကာပူအခြေစိုက်ကုမ္ပဏီတွေကအကြမ်းဖက်စစ်ကောင်စီထံကိုလေယာဉ်စီတင်ပို့မှုတွေလှုပ်ဆောင်နေတဲ့သတင်းပဲဖြစ်ပါတယ်ရှင်။ကုလသမဂ္ဂနဲ့နိုင်ငံတကာကပိတ်ပင်ထားတဲ့ကြားထဲကနေတရုတ်အစိုးရပိုင်ကုမ္ပဏီနဲ့စင်ကာပူအခြေစိုက်ကုမ္ပဏီတွေကအကြမ်းဖက်စစ်ကောင်စီထံကိုလေယာဉ်စီတင်ပို့မှုတွေလှုပ်ဆောင်နေရလို့နိုင်ငံတကာလူငင်းချမ်းသာကွယ်အဖွဲ့ကဇူလိုင်လ10ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။တရုတ်အစိုးရပိုင်CNOOC Trading Singapore Petroleum Company Limited Singapore အခြေစိုက် Sahara Energy International Petroleum Company Limited နဲ့တခြားကုမ္ပဏီတွေကယခုနှစ်အတွင်းမှာလေယာဉ်စီတင်ပို့မှုကို2ချိန်ကနေ3ချိန်အထိပြုလုပ်ခဲ့တယ်လို့ထုတ်ပြန်ခဲ့ပါတယ်။ဒါဟာနိုင်ငံတကာအကြမ်းဖက်စစ်ကောင်စီကိုတန်ခတ်ပိတ်ဆို့ရည်ယူနေတဲ့ကြားထဲကလေယာဉ်စီတင်ပို့မှုတွေလှုပ်ဆောင်နေသေးတာဖြစ်တယ်လို့လည်းနိုင်ငံတကာလူငင်းချမ်းသာကွင်အဖွဲ့ AI ကထောက်ပြထားပါတယ်။အကြမ်းဖက်စစ်ကောင်စီထံကိုလေယာဉ်စီတင်ပို့ရမှာတရုတ်စီတင်တင်မော့ကိုအသုံးပြုပြီးဗီယက်နမ်နိုင်ငံကနေတဆင့်မြန်မာနိုင်ငံကိုတင်ပို့နေရလို့ဆိုပါရယ်အကြမ်းဖက်စစ်တပ်ရဲ့လေကြောင်းကနေအရသာပြည်သူတွေကိုရွေချက်ရှိရှိပုံချဲတိုက်ခိုက်မှုတွေကြောင့်ကုလသမဂ္ဂအပါအဝင်နိုင်ငံတကာကလေယာဉ်စီမြောင်းချရေးအတွက်ပိတ်ဆို့တန်ခတ်မှုတွေပြုလုပ်ထားတာပါဆလတ်တင်ဆက်ပေးမယ့်သတင်းကတော့တန်သွဲလေစိတ်ကိုတင်ပတ်ရရှိခဲ့တယ်လို့အာရခတက်တော် AA ကထုတ်ပြန်ခဲ့တဲ့သတင်းပဲဖြစ်ပါရယ်ရှင်ရခိုင်ပြည်တန်တွဲလေစိတ်ကိုသိမ်းပိုက်ရရှိခဲ့ရလို့အာရခတက်တော် AA ကဇူလိုင်လ9ရက်မှာထုတ်ပြန်ခဲ့ပါတယ်။တန်တွဲမြို့သိမ်းတိုက်ပွဲကအပြင်းထန်ဆုံးနဲ့အမြန်ဆုံးအနေထားကိုရောက်ရှိခဲ့တယ်ဆိုတာနဲ့အာရခဒေသကို
မျိုးသိန်းတိုက်ပွဲများအတွင်ခတ်ခဲတဲ့မျိုးသိန်းတိုက်ပွဲဖြစ်ခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဖမ်းဆီးရမိတဲ့စစ်သုံးပန်းရဲ့ပြောကြားချက်အရတမတရားတက်မှတရင်တစ်ဆယ်ရင်းစလုံးတန်တွဲမျိုးစစ်စင်ရေးမှာပါဝင်ခဲ့ပြီးတန်တွဲဒေသတိုက်ပွဲတွေအတွင်းရန်သူအလောင်း400ကျော်နနခေရန်အများပြကိုတင်းစီရမိခဲ့တယ်လို့တင်းစီရမိတဲ့ရန်သူအလောင်းတွေကိုကောင်းမွန်စွာမြေမြုပ်တကြိုခဲ့တယ်လို့လည်းဖော်ပြထားပါတယ်။ဇွန်လအတွင်းဇူလိုင်လပထမပတ်အတွင်းတိုက်ပွဲအချိန်ဟာအပြင်းထန်ဆုံးနဲ့အမြင့်ဆုံးအချိန်ဖြစ်ခဲ့ပြီးအကြမ်းဖက်စစ်တပ်ရဲ့တရင်ဗျူဟာစကခ9ခါနာချုပ်နခခစခန်တွေနဖခဌာနချုပ်တွေအားလုံးကိုအရခတက်တော်ကတစ်ခုပြီးတစ်ခုဆက်လက်ထိုးစစ်ဆင်တိုက်ခိုက်လျက်ရှိရဆိုတာနဲ့အကြမ်းဖက်စစ်တပ်ရဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်တီရှိယာအမ်းမြို့ငပလီကန်းကြီရှိယာတန်တွဲမြို့နဲ့နခခနဲ့နခခငါတီရှိယာမောင်တော်မြို့တွေမှာလည်းတိုက်ပွဲများဆက်လက်ပြင်းထန်လျက်ရှိရလို့ဖော်ပြထားပါတယ်။တခြားထပ်ဖက်မှာရန်သူရဲ့အရေးပါတဲ့စခန်းကြီးတွေဖြစ်တဲ့အမ်းနဖခဌာနချုပ်စကခငါတောင်ကုတ်ဌာနချုပ်စစ်တွေဒါကာစဌာနချုပ်နဲ့ဒညဝရီရေတက်ဌာနချုပ်တို့ကိုဖြတ်တောက်ပိတ်ဆို့ထားပြီးဖြစ်သလိုတချို့စခန်းများကိုထိုးစစ်ဆင်တိုက်ခိုက်နေကြောင်းနဲ့ဒပြိုင်နက်ထဲမှာပဲရန်သူစခန်းတချို့ကိုလည်းတဝက်တစ်ပြက်တင်းစီထားပြီးဖြစ်တယ်လို့ဆက်လက်ဖော်ပြထားပါတယ်။2023ခုနှစ်နိုဝင်ဘာလ23ရက်ကစတင်ခဲ့တဲ့အာရခဒေသအတွင်းတိုက်ပွဲဖြစ်ပွားနေတာ9လခွဲကျော်ကြာမြင့်ခဲ့ပြီးမိုးရင်းကာလဖြစ်တဲ့တိုက်ပွဲအချိန်ရွှေ့ချသွားခြင်းမျိုးမရှိရက်တန်သွားခြင်းမျိုးမရှိပဲတရက်ပြီးတရက်ဆက်လက်မြင့်တက်လျက်ရှိနေပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ရေဘေးသင့်စစ်ဘေးရှောင်ပြည်သူတွေအတွက်အေးပေါ်စားနပ်ရိက္ခာတွေထောက်ပံ့ခဲ့တယ်လို့ NUG ကထုတ်ပြန်ခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်ကချင်ပြည်နယ်အတွင်းရေဘေးသင့်စစ်ဘေးရှောင်ပြည်သူတွေအတွက်အေးပေါ်စားနပ်ရိက္ခာတွေထောက်ပံ့ပေးခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာဝန်ကြီးဌာနကဇူလိုင်လ12ရက်မှာထုတ်ပြန်ခဲ့ပါတယ်။ကချင်ပြည်နယ်မြစ်ကြီးနားဆော့လော်ဆွန်ဘရာဘွန်ချီဖွေနဲ့မချမ်းပေါ်မြို့နယ်တွေမှာဂျွန်30ရက်ကနေဇူလိုင်လအတွင်းရေကြီးရေလျှံမှုတွေဖြစ်ပွားနေတဲ့အတွက်ရေဘေးသင့်စစ်ဘေးရှောင်ပြည်သူတွေကိုကြက်သိန်း250ကူညီထောက်ပံ့ပေးခဲ့တယ်လို့ဖော်ပြထားပါတယ်။ဒါအပြင် ARE မြင့်ရင်မြင့်တက်မှုကြောင့်စကိုင်းတိုင်းအတွင်းကဇလင်းကြီးထီချိုင်ကတာမင်ကင်းမော်လိုက်မြောင်နဲ့စကိုင်းမြို့နယ်တွေမှာရေကြီးမှုတွေဖြစ်ပေါ်နေတဲ့အတွက်အဲ့ဒီဒေသမှာရှိတဲ့ရေဘေးသင့်စစ်ဘေးရှောင်ပြည်သူတွေကိုလည်းထောက်ပံ့ကူညီမှုတွေပြုလုပ်နေရလို့သိရပါတယ်။အဲ့ဒီလိုကူညီထောက်ပံ့ရာရေဘေးသင့်စစ်ဘေးရှောင်ပြည်သူတွေလိုအပ်တဲ့အရေးပေါ်စားနပ်ရိက္ခာအထောက်ပံ့တွေကိုပြည်သူမှပြည်သူတို့လှူဒါန်းမှုများမြို့နယ်လူသားစာနာအခွန်ခွဲတိုင်းမှာရမုံငွေတွေနဲ့ဆက်လက်ထောက်ပံ့ဆောင်ရွက်နေရလို့ဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီပြုတ်ကြရေးအချိန်မြင့်ဆောင်ရွက်နေချိန်မှာထောက်ပို့ကဏ္ဍနဲ့အကူအညီတွေချက်ချင်းပေးအပ်နိုင်ရေးအသင့်ပြင်ထားကြဖို့ NUG ပြည်အောင်စုဝန်ကြီးချုပ်ကတိုက်တွန်းပြောကြားခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်အကြမ်းဖက်စစ်ကောင်စီပြုတ်ကြရေးအချိန်မြင့်ဆောင်ရွက်နေချိန်မှာထောက်ပို့ကဏ္ဍနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကာအကွယ်နဲ့အကူအညီတွေချက်ချင်းပေးအပ်နိုင်ရေးတွေကိုဦးစားပေးလှုပ်ဆောင်နိုင်ရေးအသင့်ပြင်ထားဖို့အမျိုးသားညီညွတ်ရေးအစိုးရပြည်အောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းကဇူလိုင်လ17ရက်ကြားကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအစည်းအဝေးမှာတိုက်တွန်းပြောကြားခဲ့ပါတယ်။အရေးပေါ်ကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းတွေအတွက်လည်းပြင်ဆင်သင့်ပြင်ဆင်ထိုက်တာတွေကိုသက်ဆိုင်ရာဝန်ကြီးဌာနရဲ့ကြည့်ချက်ကိုကဲမှုနဲ့ဆောင်ရွက်ပေးရေးအပြင်ဒေသတချို့မှာရေကြီးရေလျှံမှုတွေကလည်းဖြစ်လာတာကြောင့်အရေးပေါ်ကယ်ဆယ်ထောက်ပံ့ရေးလုပ်ငန်းအတွက်ဆောင်ရွက်ပေးကြဖို့လည်းပြည်အောင်စုဝန်ကြီးချုပ်ကတိုက်တွန်းပြောကြားခဲ့ပါတယ်။တချို့ဒေသတွေမှာစိုက်ခင်းတွေပါရေဘေးတင့်ကုန်တာကြောင့်စိုက်ခင်းတွေပျက်စီးကြသလိုတူလောင်ထားကြတဲ့မျိုးစေ့တွေလည်းပျက်စီးဆုံးရှုံးကုန်မှာဖြစ်တဲ့အတွက်ရေပြန်ကြတဲ့အခါမှာမူလအတိုင်းပြန်လည်စိုက်ပျိုးနိုင်ကြရေးလိုအပ်တဲ့မျိုးစေ့ထောက်ပံ့မှုတွေကိုလည်းလှုပ်ဆောင်ပေးဖို့ပြည်အောင်စုဝန်ကြီးချုပ်ကဆက်လက်ပြောကြားခဲ့ပါတယ်။ခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့အလင်းဝင်ရောက်လာသူတွေအတွက်အသက်အမခံချက်အပြည့်ဝပေးပြီးစုချင်းငွေချင်းမြင့်ချင်းဆိုင်ရာပြဋ္ဌာန်းချက်တွေကို MNDA ကထုတ်ပြန်ခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်။အကြံဖတ်ဆက်ကောင်စီထံကနေကိုစန္ဒလျောက်လက်နက်ချပြီးအလင်းဝင်ရောက်လာသူတွေအတွက်အသက်အမခံချက်အပြည့်ဝပေးပြီးစုချင်းငွေချင်းမြင့်ချင်းဆိုင်ရာပြဋ္ဌာန်းချက်တွေကိုမြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDA ကဇူလိုင်လ17ရက်မှာထုတ်ပြန်လိုက်ပါတယ်။လက်ရှိမှာအကြမ်းဖက်ဆက်ကောင်စီထံက MNDA ရှေ့တန်းတပ်ဖွဲ့ထံကိုလက်နက်ချအလင်းဝင်ရောက်လာသူတွေများပြားနေပြီးလက်နက်ချအလင်းဝင်လာသူတွေကိုလူသားချင်းစာနာတဲ့ဆက်ဆံရေးတွေပေးပြီးအသက်အာမခံချက်ကိုအပြည့်အဝပေးထားတယ်လို့ဆိုပါရယ်အလင်းဝင်လာရောက်သူတွေကို
စုဝေချင်းမြင့်ချင်းဆိုင်ရာပြဋ္ဌာန်းချက်တွေမှာတတ်သားအဆင့်အလင်းဝင်လာသူတွေအတွက်ချက်၁၀သိန်းနဲ့လက်လက်နဲ့တကွအလင်းဝင်လာသူတွေအတွက်ငွေချက်၅သိန်းချင်းမြင့်တာဒုဗိုလ်မှဘူကြီးအဆင့်ရှိအလင်းဝင်လာသူတွေအတွက်ချက်သိန်း၂၀နဲ့လက်လက်နဲ့တကွအလင်းဝင်လာသူတွေအတွက်ချက်၂၅သိန်းချင်းမြင့်တာဘုံမှုမှဘုံမှုကြီးအဆင့်ရှိအလင်းဝင်လာသူတွေအတွက်ချက်သိန်း၃၀နဲ့လက်လက်နဲ့တကွအလင်းဝင်လာသူတွေအတွက်ချက်၃၅သိန်းချင်းမြင့်ပေးမယ်လို့ဖော်ပြထားပါတယ်ဒါအပြင်အလင်းဝင်လာရောက်သူအကျန်းဖက်စစ်ကောင်စီတက်ရှိတာဝန်ထမ်းဆောင်သူတွေကိုဝါရဖြန့်တာစီယုံနာနဲ့အလင်းဝင်လာသူရှိပါကစီယုံပေးသူတွေကိုထပ်မံစုဝေချင်းမြင့်ပေးမယ်လို့ဖော်ပြထားပါတယ်ရှင်ဒါကတော့တပတ်တွင်းဖြစ်ပေါ်ခဲ့တဲ့သတင်းကျဉ်းချုပ်ကိုတင်ဆက်ပေးခဲ့ရပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်